အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကော့စတိုရီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ချန်နယ်ကနေအခုတင်ဆက်ပေးခြင်းတဲ့ဇာလန်လေးကတော့စာရေးဆရာအကဆော်ရေးသားထားတဲ့ဖရက်ပြန်ဥအောင်ရှိန်နှင့်နိုင်ရင်သွင်းခြင်းဆိုတဲ့ဇာလန်လေးပဲဖြစ်ပါတယ်ခင်ဗျာ။ဒီဇာလန်လေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစီခင်ဗျာ။အမေကဘလို့ဖြစ်တာလဲကိုတုံညာကျုပ်ကိုပြောစမ်း။အေးဒီလိုကွာမင်းချွေးတက်ထဲပေါတော့ပြီးတော့မင်းအမေဒေါ်လုံးတယောက်ကလည်းမင်းစိတ်နဲ့မအိတ်နိုင်မစားနိုင်ဖြစ်နေခဲ့တယ်။နောက်တော့လည်းမင်းပထွေးနဲ့စကားများကြတာပေါ့။ငါတို့အသီးသလောက်ကတော့မင်းအမေကလည်းအိမ်မော်ကဆင်းမယ်ဆိုပြီးတော့အလုပ်။မင်းပထွေးကလည်းပြီးမစင်းဘူး။နောက်တော့လည်းမင်းပထွေးကမင်းအမေကိုအမျိုးမျိုးနှိပ်စက်ပါလေရောကွာ။၃-၄ရက်လောက်ကြာတော့လည်းမင်းအမေတေးပြီဆိုပြီးတော့တကြီးကိုအကြောင်းကြားပြီးတော့အတူပါချတော့တာပဲ။ဗျာ။အဒီလူကြီးကဘလို့များလှုပ်လိုက်လေမှမသိဘူးဗျာ။ဘလို့လုံးအောင်မလဲကွာမင်းအမေတီတော့လေအခောင်းကိုလုံးဝဖွင့်ကြည့်ွယ်မပေးဘူးကွာဒါနဲ့ပဲမြေမြုပ်ခန်းကြီးမှာပဲငါလည်းကာလာသားတွေကိုပတ်စံပေးပြီးတော့ဖွင့်ခိုင်းတော့မင်းအမေတယောက်ဘိုက်ကြီးပူတင်းနေပြီးတော့တကူလုံးကလည်းအညုံမဲတွေဆွေးပြီးတော့သေးနေတာဗဇက်ကလည်းဟောင်းလောင်းကြီးပွင့်နေတာပေါ့ကွာအရှိသွားတွေဆိုလဲကျိုးနေပြီးတော့ဟောင်းလောင်းကြီးဖြစ်နေတာကျုပ်ကလည်းကြမ်းပြင်းကိုလက်သီးနဲ့ထိုးလိုက်မိတာပေါ့ဟာဒီလူဗျာကျုပ်အမေကိုလောက်ရက်တယ်ကျုပ်လက်စားတော့ချိန်မဲဗျာကျုပ်မတက်ရဖို့လို့တော့လေကိုသွန်ကလည်းကျုပ်လက်ကိုလှမ်းဆွဲတယ်ပြီးတော့လေကျုပ်ကိုခေါင်းခါပြတယ်လေမလုပ်ပါနဲ့ကွာမတော်ပါနဲ့ငါအမင်းအတွက်ပြောတာကွာအာကျုပ်ကိုမတားနဲ့ဗျာကျုပ်အမေကိုလှုပ်တဲ့လူကိုကျုပ်ပြန်တတ်မယ်ဟဲ့ကောင်အောင်ရှိရမင်းသေသွားလိမ့်မယ်ကွာအခုငါချက်တော့ဒီလိုဖြစ်ရတာဘဒုကြောင့်လို့မင်းထင်လေကျုပ်ကလည်းမျက်လုံးအပြူးသားနဲ့ကိုသွန်ကိုကြည့်လိုက်တယ်လေဘာဗျာဒါဆိုရင်ကိုသွန်ကိုရောအဲ့ဒီလူကြီးကလှုပ်လိုက်တာလားကိုယ်တော်ကလည်းမျက်ရည်လေးရွဲ့နဲ့ခေါင်းညိတ်ပြီးတော့လေဟုတ်တယ်အောင်ရှင်မင်းအမေကို तू နှိပ်ဆက်ပြီးတော့တေမန်းတိတော့လေငါတို့ဆွေမျိုးတွေကမကြင်မနဲ့ဖြစ်ကြတယ်အစိုးဆုံးကတော့ငါပေါ့ကွာဒါနဲ့ပဲငါကလည်းအဲ့ဒီလူကြီးကိုတေးမှတ်ထားပြီးတော့တညတော့လေမင်းတို့အိမ်နောက်ဖက်ဝရုံတော်နာကနေစောင့်နေခဲ့ငါလည်းထဲမှာလည်းဓာတ်ကင်လို့ပေါ့မင်းမထွေအဲ့ဒီလူအိမ်နာကိုဆင်းတဲ့ခါမှာစောင့်ခုံမယ်ဆိုပြီးတော့စောင့်နေခဲ့ဒါပေမဲ့အဲ့ဒီလူကြီးမှာလည်းစေးကောင်းဝါကောင်းနေရှိသလားတော့မသိဘူးကွာငါစောင့်နေတာကိုဒင်းကသိတယ်လေနောက်တော့လေငါစီကိုလှမ်းလာပြီးတော့သူ့ကိုဓာတ်နဲ့ခုတ်ခိုင်းတယ်။ငါလည်းအားရပါရခုတ်ပြီမယ်အဲ့ဒီလူကလည်းဓာတ်ပြီးနေတာကွာ။သူ့ကိုငါဘလို့ပဲခုတ်ခုတ်ခုတ်လို့မရဘူး။ကျုပ်ကလည်းနားလေလိုက်ပါတယ်။ဘာလို့လဲဆိုတော့ကျုပ်ကိုယ်တိုင်လည်းဥဖိုးစီကိုလှမ်းနဲ့ထိုးဘူးတယ်လေဗျ။မာကျော်လှပါတယ်ဆိုတော့လှမ်းတန်တောင်မှပဲခွေကျသွားသေးတယ်မလား။ဒါပေမဲ့လည်းကျုပ်ကလည်းဗာကြီးပြုံးတေးရတာဥဖိုးစီလောက်တယ်ဆိုတော့ကိုတုံတို့ကလည်းပြောမထားဘူးဗျ။ကိုတုံကလည်းဥဖိုးစီကိုရန်ညိုးသွားဖွဲ့မှစိုးလို့ပေါ့။အဲ့ဒါကြောင့်လေဘာကြီးပြုံးသေးတာကိုမတော်တဆဖြစ်တယ်လို့ပဲအားလုံးသိထားကြတာကျုပ်ကလွှင့်ရင်ပေါ့ဗျာဘလာကြီးကလည်းသိချင်းလို့ကိုသွုံကိုဆက်မိတာပေါ့ဒါနဲ့ဘာဆက်ဖြစ်သွားလဲဗျာဘာဖြစ်ရမလဲကွာငါကလည်းသူ့ကိုခုတ်မရတော့အဲဒီလူကလည်းငါလက်ထက်ကဓာတ်ကိုယူပြီးတော့ငါ့ကိုလှမ်းခုတ်တာအခုမင်းတို့မြင်တဲ့အတိုင်းပေါ့ကွာငါပေါင်တူဖြစ်သွားတာပေါ့ကျုပ်ကလည်းကိုသွုံဖြစ်ကိုကြတော့စိတ်မကောင်းဘူးပေါ့ဗျာတကယ်တော့လေဓာတ်ရီအားလုံးကလည်းကျုပ်ပြစ်တယ်လေကျုပ်ကလည်းခေါင်းငယ်ဆိုင်ချပြီးတော့ဘာလို့မှမသိတွေးနေတာအဲ့ဒီချိန်တာရီရန်လည်းကိုသွန်ကိုကြည့်တယ်ခမရတို့ရွာကိုကြည့်ရတာရွာကကြီးသားပဲဗျဒါပေမဲ့လူနေတာနည်းတယ်လို့ပဲအဲ့ဒါလည်းဥဖိုးစီဆိုတဲ့လူနှိပ်ဆက်လို့ရွာလူတွေကလည်းစွန့်ခွာပြီးတော့ပြေးကြတယ်လို့ပြောပြီးသားပဲဗျအခုဆိုလည်းရွာမှာလည်းလူကတဝက်တောင်မရှိတော့ဘူးဗျအိုကြီးအိုမတွေနဲ့ကျုပ်တို့လိုဒုက္ခိတတွေမတန်မစွမ်းနေပဲကြံခဲ့ပြီးတော့လည်းလူတွေကလည်းစစ်တော်မယ်ဆိုတော့လားပြောတော့ပြောနေကြတာပဲအဲ့ဒါတကယ်ပဲလားဗျဩစစ်ကတော့ဖြစ်နေတာကြာပါပြီအခုဆိုလဲမဟာမိတ်တပ်တွေကလည်းအိန္ဒိယဘက်ကနေစစ်မျက်နှာဖွင့်မှုလုပ်နေကြတရုတ်တပ်နဲ့အမေရိကန်တပ်တွေကလည်းကချင်ပြည်နယ်နယ်စပ်ကိုရောက်နေပြီဒီတိုင်းဆိုရင်တော့မကြောက်ခင်မှာဂျပန်နေနဲ့စစ်ပွဲအကြီးကျယ်ဖြစ်တော့မှာပဲဗျကိုသွန်ကလည်းတာရိယံစကားကိုနားထောင်ပြီးတော့တော်တော်အံ့ဩနေတာပေါ့ဩကေဗျခင်ဗျားတို့စစ်အကြောင်းတွေကိုလည်းခဏထားလိုက်တော့ကျောက်ကတော့ဖြင့်ဒီစစ်ထဲမှာအရေးကြီးတဲ့စစ်တစ်ခုဖြစ်เสียဖြစ်သေးတယ်ဗျအဘလေဥဖိုးစီနဲ့ဖြစ်မလို့လားဗျ။တာရင်ပြောတော့လဲကျုပ်ကလည်းခေါင်းညိနေလေ။ကိုသွန်ကလည်းကျုပ်ကိုတားတယ်ဗျ။တာရင်ကလည်းကျုပ်ကိုခုံးအောင်ပို့ပြီးတော့အေးမြောက်ကောင်းမင်းရဲ့အပူကိုငါနားနေပါတယ်ကွာ။ဒါပေမဲ့လည်းတိတ်ပြီးတော့အလော30မလုံနဲ့ကွာ။အခုကလည်းမိုးချုံနေပြီဆိုတော့ငါတို့ဒီတညတော့ဒီမှာပဲတဲလိုက်ကြမယ်။မနှက်ဖန်ကြမှာဘာလုံးမယ်ဆိုတော့ခေါင်းအေးအေးနဲ့တေးချတွေးပြီးတော့လှုပ်တင်တယ်။တာရင်ပြောတာကလည်းနီလန်းကြတာကြောင့်မလို့လဲကျုပ်ကလည်းခေါင်းညိလိုက်တာပေါ့။ကျုပ်တို့ကလည်းကိုသွန်အိမ်မှာပဲတဲခုဖို့လှုပ်လိုက်တယ်။ကိုသွန်ကတော့ကျုပ်ရောက်လာတာမလို့ပြောနေပုံရတယ်ပြုကျုပ်တို့ကလည်းကိုသွန်အိမ်မှာရှိတာတွေကိုချက်ပြုတ်ပြီးတော့စားတောက်လိုက်ကြပြီးတော့လေညာစစောစစီမီးမုတ်ပြီးတော့အိတ်ကြတယ်အိတ်တယ်ဆိုပေမဲ့ကျုပ်ကတော့အိတ်မပြုတ်
就是一天嘛来欧波西游看别人了 A 楼长嘛别话欧边。苗哥没 A 嘛别欧嘛啦。看别的叫你嘛所以看别要 A 别话嘛那边。A 包括明天看到这个我拿来吧。明表了嘛我来我没有我乱了一挂。我来怕的叔叔的没呢你给啊啦挂。好这个不懂书记的不表。就没哭了屁啊啦这个人就叫我表。这个来大人用就屁屁开的屁屁的表表了不大人来拿上比较特别差。就屁屁送你对奥梦那边。第六屁的屁啊没收着来就都有啊来送你叫我们了。阿里送你名字原话没写给我所以第六屁没有的屁了下叫我们写。就屁来对这样没漏的漏。这个来第五波技术的奥兰港有一模扩拉密码的没铺表。多少小咱们苗高阳多少苗人骂着这个。他说表现啊就哭把路漏定了。没法说的阿罗地带年龄路了被骗嘛了。我听到没阿里路有立动变定的路天天过。哦他们没走嘛把别人妈妈洗了嘛没好的。哦过别人妈洗别人来别洗刚刚洗的嘛了。好好啊我当没了来后的你啊我都阿龙怎么你也来干你给来奶奶嘛了。这个来当没有机来比较提下多了不比较来西亚罗表的这个里有变比较家养内密的。啊可正对你啊的开开户当没呢偏心啊没输了。一个拿到这边的老外呢给少标本没有。把路来说到阿里农啊这边的啊来将我外嘛没完别的了。大概到乌鲁尼亚来乌波西也别的拿我标准啊偏了一名。这个来阿里罗嘛的不报多少不。没那番家也没度生意可来过把妈妈不呢拿到里来洗。都是第三搜查家的路对面搜来都都对家了不。大天子高拿上比较来这个找到阿西多来边。他那边就过来谁下来下 A 来米了不。谁讲你谁讲你这个不跟上。就过来 A 年年年他没了呗没了的 ,A 西亚的苏年的你家的。那比较来沟通路前的高来他问问的吐年的你的你不。就到高中来我可能谈比较来高年三来的。阿里前沟通来就到 A 的 A 波的过来里边逃避得了不。沟通把别的来边。啊把别的来过没把吹啊我用玩他来过。别。这个来天眼报告里查比较枪击了不后边也别。前的高也别妈妈来他的让你跟他的路里来素为你了。都说谁马到逮捕那几位他的乌波西亚来卡套的几边。嘿毛东没弄哎妈哎在这要你了阿弟的过。给我脱开噻。哎没把脱了你弄阿都滚了给没弄。乌波西亚标比较来格兰图比卡他的古董也前的高来牛的出来的。古董路前的高嘛卡他的格兰来飘过来的米比较他帮救多了不。比较来前的高来肚肚肚不。古董完来哎妈你别生多了不就都我来帮奥尼亚的。哦乌波西吧那边乌巴给上面西路那边。毛东我狂你的教育没那么教育了过。乌这个都可以找没乌波西第一档那边。乌波西来搞你比较。给他说也没因为要你的爱的流口头来用过。古董王来表表的来年没不。啊毛大的乌波西啊我就一嘛就掉车你的对话弄地吧呗不要爱的西亚嘛你。乌波西亚来古董呢我都给到比较古董也因为来朋友来都也娘本来的睡来的。提嘛毛东没啊我爸妈妈地不露天你啊啦。没有爱嘛傲心要你的阿弟。比较那普表表的路地要也。汤汤毛毛路地要也要你的阿公地比比过。古董王来中路多了不。乌不流路比较地多了嘞。乌波西亚。乌波西亚来古董中路来的不。吃到地嘞，来家倒闭着，古董王来弥补来多嘞，乌波西亚来洗来着不？哈哈哈哈哈哈！他俺有俺百年八卦，百年阿妈不都养你嘞？百千阿养你的来说了，俺阿龙弟，你阿来嘛？俺也没死的，哪里死的过？还讲安心，没出了给着你过，他也包装闭着，绝对路没有转的嘛，保不你呢？给我脱开噻！古董王来硬把古的钱累积闭着，但便宜呢，饿了不？好，别。别了昂顺英哎那怕干你谁比了别了过。哦嘛没啊没啊哦啊对的对咱过。古董也因为我来乌波西啊碰到你上报的不就个来没你那一路上呢你刚也嘛唱他的我当没有就比了来硬要过别生的。古董的要个来乌波西啊碰到我路来看了不。嘿路易看你老你的我也来生。就哦比别出来到乌波西啊来古董碰到你报的也来的。
比如来叫过来没出没请面了呢记得不哈大安心没变了比不好了要变了他们呀哇过一批嘛过得不都快看了都没一嘛得这样了我不是要来叫过没看见要证明表面就地吧他们没来叫过来找到我听没呢呸看见也叫过大路没靠完那路把那卡表了看见嘛没得这么修了呀哦伊吧瓜给俺路的提高我盼来家瓜。他俩来那里跟他的路的进来着嘞就都有他的毛铺边。路旁你要来买干干被被收收收着嘞提高你要来乌婆西来等为他的路买的撇了。他一走的要来南红你了不路买谁要了过来就去我来那里的逼问哪家的。公园公就老一边。本来要来离开我的逼身了不路买的要来本来又对着安安倒闭着进你。本来也来两个人他的路买掉是有别多别多而且路买也免了那地呢这些变出来的不本来也那地不老变的来说呢而且路买个来离我瞄着比如来脑壳两两我表姐多了比如在这样你多的就比如来对的安出来了不路买的来而且路就比如奶奶里的拼多棒压的脑着来本来也是有路买的别问了家的大概他的路买掉个来本来有他的别问本来也来能够给他们盘住盘是特别大说了大概他的路也来过阿达里盘水来打包，比如来阿里里约来个冷秋，他后来水又来得哩。阿里前李刚爷嘛眼里在打人样嘞，不拉伊，来了没那个？都说阿罗得钱比没，阿罗啊留在他妈的毛铺呢。这下吧，哥表现呀，第六里我脑袋嘛苏妈妈也熬没老用嘛呗。不拉伊阿来热闹呢，卢妈也挨了一个臭腿来打包，卢妈看伢来搞毛病，来家多的，闹到卢妈第二个来奶奶别问了哇哩哟。本来也引发这队伍让那被抽下来的本来也来免来这边故阿达真比着真有苗来着让多来引发我们踢本来也真家的有问多的本来也来让我真家的念查来着不路买个来让我变随便没随路没有骗你的哈哈哈哈没有没有我让那抽进的的不好了本来也中华来比着让跟他的路也独自过来都也吃到那十块钱干起来的免来这边让跟他的路也独自来那个中比着来吃到的就叫做了不比如来兰丹的来阿里路也那天的我这么猛的也的头看嘛我沿着跟他的路地过来不来也叫过我沿着的别也不来也叫过我沿着提着来飘个那等些一米了不来也来帮忙着我们撇铺边我沿着跟他的路买过边来几笔了来阿里路也那盘我来都也来挖机呢飘个那也差来的不来也啊来边的那么明的表也看来路出来是有塞家装的把偷多了脑着嘞都拿我老王的欧比罗弥补嘛路来你了不乌婆西也路买的公路奶奶的干比罗脑过来的蓝钱子收多少钱嘿老三嘛过别讲老嘛本来也来都也来是的我的皮皮米样求比罗是有的蓝钱再多本来一周多的里路买的来脑过收了里不脑收了路买的来乌婆西拿我便要多少钱本来也来路买的叫卖地多少呢别个呢等一年套我来着路买的可能来奶奶的别下比罗切乌的也脱皮了不本来也来穿皮多的路买的有几皮了几来的哈哈哈哈哈哈看见路里来走的人我不是也没那也来凶没多少不比如来本来有人用的偷的而且前面大人来偷的本来变来了的本来也来大人是有变来了不这个是都是你要家给啥过我都是爸妈妈三门大人表的妈妈就该来是有得开的就该来乌婆是有人用的偷来的好的乌婆是这个是就能看见的家里给啥就路里呢爸妈妈三门高米里昂水没阿里的爸老亲爸老妈妈那边看见就没有打来点嘛看见一就没有内设比着打来点嘛那边乌婆是要来过冬塞几地了不昂水没估计都没表达的用你都没拿过哈阿拉都没有表达就阿牛哈哈哈哈昂水昂水没有水牛的有的我来没有把的过没有牛的要来高马的你要把那样没洗高马的路的这个没有没有来提牛的也比着把给路高马给了没拿过嘿路看见这个心情表现的明白应该别忘了高马比着我有恩样的年目见给了闹着来我得的看给了们了过冬的要过来面容比多了不比着来就过几来乌波西有几来呢昂心昂心都把你表你啊嘞好的郭东就个郭东谁心也嘛说了郭东我们表给他吧
တကယ်တော့ဘာကြီးပြုံးကိုနွားဝေတာလဲတန်မှန်မတော်တဆတစ်ခုမဟုတ်ဘူးကိုသွန်အဲ့ဒါလဲဟောရီယာဥဖိုးစီကြီးရဲ့လက်ချက်ပဲကိုသွန်ကလဲတောက်တစ်ချက်ခောက်ပြီးတော့အတင်းထားဖို့လှုပ်တာပေါ့ဟောခွေးကောင်ကြီးခမရကိုကြုတ်တတ်မယ်ခမရကြီးကိုကြုတ်တတ်မယ်ဗျကိုသွန်ကလဲဂျိုင်းတောက်ကိုကောက်ပြီးတော့ထားဖို့အာယူတာပေါ့နောက်တော့လဲဂျိုင်းတောက်အားနဲ့မတ်တက်ရက်လိုက်တယ်အိန္ဒိယန်ကြားထဲမှာထိုးထားတဲ့ဓာတ်တက်လက်ကိုဆွဲပြီးတော့ဥဖိုးစီကြီးကိုခိုက်မြင်မြင်အသွာဥဖိုးစီကလဲကိုသွန်ကိုလက်ညှိုးထုတ်လိုက်တော့ကိုသွန်ထောက်ထားတဲ့ဂျိုင်းတောက်ကလဲဖြောင်းကနေကျိုးပြီးတော့ကိုသုံတယောက်ကလည်းမြေကြီးကိုဝေရတော့မှောက်ရတာလဲကြသွားတာပေါ့ဥပိုးစီကလည်းကိုသုံကိုကြည်ညာနဲ့အတန်နဲ့ကြီးနဲ့အော်ရီလိုက်မောင်းတော့မောင်းတော့မင်းလည်းမင်းဖေလိုပဲတိတ်ပြီးတော့ခေါင်းမာတာပဲကွအဲ့ဒါကြောင့်လဲမင်းခုလိုပေါင်တပတ်ပြက်ပြီးတော့လဲဒုက္ခိတာဖြစ်ရတာဒါတော့မမတ်သေးပဲနဲ့အခုခေါင်းမာပြီးတော့ငောက်ဦးများတအုံးမတယ်မင်းခြေတော်တစ်ဖက်ပြက်အောင်ဘသူလောက်တာလဲဆိုတာမင်းမေ့နေပြီလားကိုယ်တော်ကလည်းအုံငုံပြီးတော့မြေကြီးတွေကိုလက်သီးတွေနဲ့ထိုးနေတာပေါ့ကျုပ်ကလည်းဥဖိုးစီကိုကြည့်လိုက်ဟေးလူကြီးခမရကျုပ်မေကိုဘာလို့လိုက်သလဲဆိုတော့ကျုပ်သိကျင်တယ်ခမရကျုပ်မေကိုလှုပ်ခဲ့တယ်လို့ခမရကိုလည်းကျုပ်ပြန်ပြီးတော့လှုပ်မယ်ဗျဩအေးပါအောင်ရှင်ရမင်းကလည်းစိတ်လေးနေနဲ့လျှော့စမ်းပါကွာမင်းရဲ့မိကအခုမသေးသေးပါဘူးကွာကျုပ်ကလည်းအံ့ဩတော့တာပေါ့ဗျာအမေကမသေးသေးဘူးလေဟိုကိုတော်ပြောတော့အမေကိုတောင်းအတုပါချလိုက်ပြီဆိုမင်းအမေကအရင်တော့တေခဲ့တယ်အခုမတေတော့ဘူးအောင်ရှင်ကြီးခမရဘာစကားပြောရလဲဗျမင်းအမေမရှိရင်လဲဒိုးအိမ်မှာအိမ်မှုကိစ္စတွေဘယ်သူလုပ်မှာလဲမင်းအမေတေပြီးတော့ဒိုးအိမ်မှာလဲမင်းအမေမရှိလို့မရမဲ့ငါတို့သိခဲ့အဲ့ဒါနဲ့ပဲငါတို့လဲမင်းအမေကိုအသက်ပြန်ပြီးတွင်းထားပေးတယ်ပဲဆိုပါတော့ကွာဟောခမရမဟုတ်တန်းရတယ်မပြောနဲ့တော့ဥပိုးစီကလဲခြံစည်းရိုးဘက်ကိုလှည့်ကြည့်ပြီးတော့လဲကဲမန်လုံးကြီးနင်းသားနင်းကိုတွေ့ကျင်လို့တယ်ဟာအဲ့ဒီအချိန်မှာရွာလေလမ်းမကြီးတစ်ချောက်လဲခွေးဥတန်နေနဲ့စူညံနေတာပေါ့ပြီးတော့လဲခြေလန်းလေးလေးကြီးနဲ့ရှောက်လာတဲ့အတန်ကိုလဲကြားရခြေတန်တွေကလဲတပုတ်ပုတ်နေပေါ့ဗျာပြီးတော့လဲကိုတုံရက်ချန်တဲ့ကိုလဲလူတယောက်လှမ်းဝင်လာတာကျုပ်လှမ်းကြည့်လိုက်တော့လဲဝေါ်ဝပူပူနဲ့ကျုပ်အမေဖြစ်နေတာပေါ့အမေအမေကျုပ်ခေါ်လိုက်တော့လဲအမေကလဲကျုပ်ကိုပြူးကြောင်နေတဲ့မျက်လုံးနေနဲ့ကြည့်တယ်ဗျအမေရုပ်ကလဲတော်တော်ပုံပြက်ပင်းပက်ကြီးဖြစ်နေပြီပါးကြီးတွေဆိုလဲဖောင်းပြီးတော့လက်တွေဆိုလဲမသိရင်ပုတ်ပွားနေတဲ့လူမျိုးဖောင်းကားနေတာနဂိုကလေးကမှဝါဝဖိုင်းဖိုင်းနဲ့အမေကလည်းအခုတော့လေလေထိုးရုပ်ကြီးလိုဖောင်းပြီးတော့ပွနေတာပေါ့အမေအမေအမေဘာဖြစ်နေရလဲဗျဥပိုးစီကလည်းအမေဘက်ကိုလှည့်လိုက်ပြီးတော့မလုံးရင်အဲ့ဒါနင်းသားအောင်ရှင်ပေါ့အမေကလည်းကျုပ်ကိုမမမိတယ်လို့မျိုးတွေ့တွေ့ကြီးနဲ့ကြည့်နေတာကျုပ်ကလည်းအမေနားကိုပြေးသွားတာပေါ့အမေအမေကျုပ်ကိုမမမိဘူးလားအမေဟမ်အမေမျက်နာကလည်းဘာမူရမှမရှိပဲနဲ့တောင့်တောင့်ကြီးနဲ့မျက်နှာသေးကြီးဖြစ်နေတာကျုပ်ကလည်းဥဖိုးစီကိုလှည့်ကြည့်ပြီးတော့ခမရကျုပ်အမေကိုဘာလုပ်ထားရလဲဗျ။ဩသူသေတော့ပြီးတော့သူ့ရဲ့ကိုယ်ထဲကိုဖုတ်ပြန်ထည့်ထားရလေကွာ။ဒါပေမဲ့ဘာကြောင့်လဲတော့မသိဘူးကွာ။မင်းအမေကဘာဦးမကိုမှတ်မမိတော့သလိုပဲ။ဟာခမရတော်တော်ရုံပါလေလူကြီးပဲ။ကျုပ်ကလည်းဥဖိုးစီကိုပြေးပြီးထိုးဖို့ပြင်တာပေါ့ဗျ။ဥဖိုးစီကလည်းကျုပ်ရင်ဘက်ကိုလက်ဝါးနဲ့တွန်းလိုက်တော့လေ။ကျုပ်ကလည်းအနောက်ကိုအဝေးကြီးကိုလွှင့်ပြီးတော့လေမြေပေါ်ကိုပြုတ်ကျသွားတာ။အောင်ရှင်ငါမင်းကိုတန်ရောစင်ရှိလို့ဘာမှမလုပ်ဖဲလှွတ်ထားတာကိုမင်းကလူပါတော်တော်ဝနေပါလားကွာဟမ်အေးဘာပဲပြောပြောငါမင်းကိုသီးခံခဲ့ပါတယ်ဒါအိုမင်းကအဟုတ်မှတ်နေတာအေးအခုတော့မင်းတို့တားမိနှစ်ယောက်စလုံးငါလက်နဲ့ပေးရမယ်ကွာဥပိုးစီကပြောလိုက်ပြီးတော့လဲကျုပ်စီကိုအင်းရုပ်တွေနဲ့လှန့်ပြစ်တာပေါ့အင်းရုပ်စေတော်တွေကတော့တစ်သားပြားတွေကိုအယုတ်ပုံစံလှုပ်အင်းနေဆွဲထားတာအရင်ကကျုပ်အိမ်မှာလဲ3-5ကတွေ့ဘူးလေအဲ့ဒီအင်းရုပ်တွေကလဲ၄ထဲရောက်တော့အနက်ရောက်မိခိုးလုံးကြီးတွေဖြစ်ကိုပြောင်းကျုပ်စီကိုလည်းတန်းတန်းမမပြန်ဝင်လာတာပေါ့ကျုပ်ကလည်းဘာမှတော့ပြန်မလုပ်နိုင်မင်းနဲ့ငေးကြည့်နေမိတာဒါပေမဲ့လည်းထူးဆန်းတာတော့အင်းရုပ်တရားကျုပ်စီကိုပြန်လာပြီမယ်ကျုပ်ကိုမထီပဲနဲ့ကျုပ်ရဲ့ရှေ့တံတန်းလောက်အကွာမြေကြီးပေါ်ကိုလည်းပြုတ်ကြတယ်ဥဖိုးစီကလည်းပြုံးလိုက်တာပေါ့အုံးမအောင်ရှင်ကြီးမင်းကလည်းဒီတစ်ခါပညာတဲ့ခေါ်လာတာဟုတ်ကွာအေးဒါပေမဲ့ဒီကောင်ကလည်းငါ့ကိုနိုင်မှာမဟုတ်ဘူးကွာ तू ကဘာလို့ဆိုလိုမှန်းလဲကျုပ်ကလည်းမသိဘူးဗျဥဖိုးစီကလည်းနောက်တော့ကျုပ်အရှိကိုလည်းဇီးပြူသီးလောက်ရှိတဲ့အလုံးဖြူဖြူလေးတွေကိုပြစ်ချတယ်အဲ့ဒီအလုံးတွေကလည်းမြေကြီးနဲ့ထိတယ်ဆိုတာနဲ့အလုံးတွေနေရတယ်မိခိုးငွေတွေထွက်လာပြီးတော့ဖြူဖြူကောင်ကြီးတွေဖြစ်သွားတာပေါ့စုစုပေါင်းလဲ9កောင်တော့ရှိတယ်ဗျဗလာကြီးတို့ကိုသုံးတို့ကလည်းအဲ့ဒီအကောင်ကြီးတွေကိုအံ့အားသင့်ပြီးတော့လဲကြည့်နေတာကိုသုံးကလည်းပါးစားဟောင်းလုံးနဲ့ပေါ့ခမရတရေတွေမွေးထားတာပဲဥဖိုးစီကိုသုံးကလည်းတုံတုံညင်နဲ့ပြောလိုက်တော့ဥဖိုးစီကလည်းမဲပြုံပြုံးလိုက်တယ်ဖိုးစီတို့ကတရေလောက်တော့မွေးမနေဘူးဟေဟောတာကလည်းတရေထက်ကြီးတဲ့တပတ်တည်းကွာတကောင်ကလည်းနှစ်ပေါင်း100လောက်တက်တန်းရှိတဲ့တပတ်တည်းကိုတုံဆိုရင်လည်းမြေပေါ်မှာတွားရောက်သွားပြီးတော့အနောက်ကိုဖြည်းဖြည်းချင်းဆုတ်သွားတယ်လေ
Tapi ini dia logo le jauh sih agak ni dah biasa. Naya papa ini ni agak ini pada lo. Naya cakap ni ada senyum nama si si ini ni biasa. Tapi ini dia le jauh sih ada ni be jodoh sih ubi la. Jauh le hari ini yau ma jauh ye tamu yau le teriak tu apa? Ha, wah tamu, ngah ye tamu. Jauh di sana ini dia tamu yau le kuna ame ye si nama jani. Jauh le jaya ame yau le tamu sih le lalai mi apa? Si tanya ni le tamu, tamu ngah sih lagi, ngah sih lagi.就是天嘛，也就你有没洗地那边，当没有了米布，抓在那边着，没布变，走了之后要了那包边，就讲嘞，俺那边着，姑姑姑着，没有那片的米，当没有着呢，就那旮旯嘞，特别记得讲我嘞，当没呢，两边着下来的，特别记得嘞，拿钱二边着嘞，那个收多少包，就讲嘞，那天啊，当没有几边着，那啥子着，地当没有，奶奶爷爷没铺呗，一包嘞，为啥五六年啊，俺那太田路是被别个的当没？俺都是新娘娘的，地当没有顺便开米了，俺得买了呗。俺那个老的，特别记得我来当媒呢，乐意的不？俺地当媒来，第一个是的，奶奶听忙一边。特别记得说呢，刚你几遍没当媒呢，提上呢，拿路我来家了，表么呢？那比着来当媒提的你要来奶奶宝贝，我家了不？当你家也比着来，特别记得来秀这么来热闹，我不是要来找他的墙上穿的了不？哈，嘿讲呢？没弄啊！特别地皮皮着，爸妈们在周克里有交代的了过。现在家人，地刚奶奶盘手皮着，有的就这样求家人。我不是没白白买特别基地啊嘞，修这铺嘞，没问没一百遍。还讲呢？没弄什么单，没弄俺你买过，皮着没弄对么单拿钱用老没弄。都不老外表表特别地啊嘞，修没这铺遍。咱那边我不是啊嘞，都来铺话我不是什么他，怕你慢慢慢嘞没地方遍，慢慢找着呗。特别今天嘞，南龙路那边嘛，榴莲比较多，但别一点呢，二家，第一家怎过？俺们拿看那高呢，第一家。特别今天看下来，就是有这么大一片呢，那边嘛，榴莲比较嘞，看了不？就讲嘞，特别今天哪有多比较？该特别今，没看上你嘞，围在那里供表示。俺里路表比较嘞，特别今天讲，中呢提来着，就中呢提来着，特别今嘞，差比较太难不？二肉么二肉呀？俺里起码大人嘞，就过难二嘞，你要讲伊。没阿妹背压来过，都着没阿妹呢，老背来过。就个来高人来背着，给，看伢罗臭脑茶的，脑破的，死人呢，就包别死背着，看伢罗老死背。阿里罗没背背着，头呢提来着嘞，特别基地阿来查空背着，表多家了不？我是有个罗找到里边的阿表，哈，没骗不？没骗内幕，我死人呢，陪你呢嘛，没骗屋里。我是阿表奶奶都要伢背那个老牛阿嘞，阿新阿你东个呢，别家多了边。阿里头嘛，就个嘞拿嘞多嘞，那啥子着乌婆西阿嘞，都也冷阿叫嘞，特别今阿讲嘞，七十差嘞，四人里嘞，哪会差着？都看路亚里有人嘞蛮好，特别今里有看谁里嘞，天妈耶！咱那边就个嘞，闹出特别今的讲，当每年炒四人里阿哩落杯来。阿里看嘛嘞，特别今阿落多着乌婆西阿来单嘞，第个呢别加多了。阿里头嘛乌婆西阿嘞，里单降多了哩。好，没老板那着，阿先呀，没事别着没老板那着过，黑讲哩。明天我是有变了个叫了过，特别底下嘞，乌婆子是有表彰级别嘞，就是有嘞，偏偏小了那边。昨天呢，多多嘞，乌婆子是有变大节目没压背呢，就是让你罗兰姆罗节目压的天马爷。多多今年呢嘞，就来得哪了不？咱那边今年特别东港嘞，中呢提来着，南州嘞有票比来着不？特别俺港嘞表选比着空包内家嘞，就个嘞特别底有几来比着，给，看伢罗罗大比，估计俺傻比着，看伢罗大节呢呀，大路压。大妹妹，看伢罗么多给嘛？这个得苦劳着，过年给吧。这个嘞，乌婆西有当媒呢，情愿别来的。特别今天嘞，就表了拿来的天马爷。乌婆西是有别多家了不？乌婆西嘞，伢白了嘛嘞，来抢你们西边呢，种地撇多边哩。特别今天别了嘞，乌婆西啊，安静呢呢。哦嘛，没那高呢啊，婆西有八高娘慢的来过，哪个人？哪个家人？特别今天嘞，乌婆西有别问多边着嘞，乌婆西有来地呢，出家哪家的？大妹妹嘞，乌婆子啊，爸妈给我们撇铺，比着乌婆子掉嘞，面龙的泥也拉比着，哪里冒着不？冒不着嘞，刚冒比着，暖熬的路得吃熬来的，走着公路嘞，冷到了不？熬比着呢，乌婆子也刚嘛嘞，就已脱了嘞。那边嘛嘞，脚大一点，铺腿拉比着，吃到的嘞，暖的路快一点呢，撇多了。刘刚今天不拉一张嘛，找到李江来的了不？乌婆子也嘞，刘着把你暖着把你撇多了不？比着嘞，都也银白过，那地呢，土比着熬的，特别今天说嘞，走来路别公了不？好，咋？咋把屁打嘞？哎，阿拉那杨某蹲他了，听那个，
တာရင်းလည်းကြုံပြီးတော့ရောက်လာပြီးပြောတာပေါ့ဘလို့နယိုင်းမော်တယ်လားထူးဆန်းတဲ့အောက်လမ်းမော်ပညာကျင့်စဉ်တစ်ခုပေါ့ကွာအောက်လမ်းမော်အောင်ရင်လည်းဒုတ်ပြီးဓာပြီးတယ်ကာယသိတ်ထိပြီးတယ်ပေါ့ပြီးတော့နွားတွေကိုစိတ်ခိုင်းနိုင်တဲ့အစွမ်းလည်းရှိတယ်ကွာတာရင်းရဲ့စကားကိုနားထောင်ပြီးတော့လည်းကျုပ်ကလည်းသဘောပေါက်လိုက်ပြီအဲ့ဒါကြောင့်လည်းအဲ့ဒီလူကြီးကိုလည်းဘာကြီးပြုံးကိုနှစ်သုံးနဲ့တိုက်ပြီးတော့တတ်ခေတာမလားဟိုကျုပ်ဘာလုပ်ရမလဲနွားတွေဆိုတာဒုတ်တွေလှန်နေဓာတွေကိုမကြောက်ပေမဲ့နှင်နံတော့ကြောက်တယ်မလားမင်းလက်ထဲမှာဝါတောင်မွေးဆိုတော့လေအဲ့ဒီဒုတ်ကောင်များသူကြောက်မလားပဲကွာဥဖို့စီကလည်းကျုပ်ကိုဥကြုံနဲ့ဝှေ့ဖို့ပြေးဝင်လာတာပေါ့ကျုပ်ကလည်းလက်ထဲကနှင်နံနဲ့ဥဖို့စီရဲ့ခေါင်းကိုရိုက်ထည့်လိုက်တာဟုံငနဲ့တန်ကြီးနဲ့တူဥဖို့စီတယောက်ကလည်းအနောက်ကိုလွင့်ထွက်သွားတယ်ဗျအဲသူကိုသူကလည်းမယုံနိုင်တဲ့ပုံပဲပေါ့ဟာဘလို့ဖြစ်တာလဲမသိဘူးကျုပ်ကလည်းရီလိုက်တာပေါ့နွားကြီးဟမ်နွားဆိုတာနှင်နံကြောက်တယ်မလားဟောတာကလည်းခမရကိုရိုက်မဲ့နှင်တန်းခမရကိုမောင်းမယ်နှင်းနှံပြကျုပ်ကလည်းဥဖိုးစီစီကိုပြေးဝင်ပြီးတော့ဝါတောင်မွေးနဲ့လွှဲလွှဲပြီးရိုက်တာပေါ့ဥဖိုးစီကလည်းဒုတ်တွေဓာတ်တွေပြီးပေမဲ့ဒီတောင်မွေးကိုတော့မခံနိုင်ဘူးကျုပ်လှိမ့်ရိုက်တာကိုခံနေရရှာတာပေါ့ဗျာမသိရင်ကလေးတယောက်ကိုဂျောင်းပိတ်ပြီးတော့လှိမ့်ရိုက်နေသလိုပဲဥဖိုးစီကလည်းလူလဲခံနေနေနဲ့ဟောကြောက်ပါပြီကွာအောင်ရှင်ရမင်းကကြောက်ပါပြီကွာတော်ပါတော့ကွာငါ့ကိုမရိုက်ပါနဲ့တော့ကွာကောင်းပြီလေဒါဆိုရင်ခမရကြီးတက်ထားတဲ့ပညာတွေအကုန်လုံးစွန့်လော့ပါဒါဆိုရင်ခမရကိုကျုပ်မတက်ဘူးဟာဒါတော့မဖြစ်ဘူးကွာဟိုမဖြစ်လို့ကအောင်ရှင်ရငါတောင်းမှန်ပါလေကွာငါမင်းပေါ်လှုပ်ခဲတာတွေကိုလည်းငါတောင်းမှန်ပါမင်းငါ့ကိုခွင့်လို့ပေးပါကွာခမရကြောက်ကိုလှုပ်ချင်တိုင်းလှုပ်ပြီးတော့အခုမှတောင်းမှန်ရုံနဲ့ရမလားဗျခမရကြောင့်ကြောက်ဘလောက်နာကျင်ခဲ့ရတယ်ဆိုတာခမရသိတယ်အေးမရဘူးခမရကိုကြောက်ခွင့်မလို့ဘူးဗျကြောက်ကလည်းတောင်းမင်းနဲ့ဥဖိုးစီရဲ့ဥကောင်းကိုထောက်ပြီးတော့ခမရမှာရှိနေတဲ့မကောင်းတဲ့အတတ်ပညာတွေအကုန်လုံးမေးပြောက်ပြီးတော့လဲပျောက်ကွယ်သွားစမ်းဟာမလုံနဲ့ဥဘိုးစီရဲ့အတန်နဲ့ကြီးနဲ့អော်တာပေါ့ဗျာအဲ့ဒီအချိန်မှာလဲဥဘိုးစီရဲ့ငယ်ရိတ်ကနေရှူကနေအတန်ကြီးမြည်ပြီးနီနီအလုံးတွေပြပြအလုံးတွေမိုးဘော်ကိုပြန်တက်သွားတယ်ဥဘိုးစီကလည်းမျက်ရည်တွေကျပြီးတော့ခွေခွေလေးလဲကျသွားတာပေါ့ပြီးရနဲ့သူ့တကူလုံးကလည်းတဖြည်းဖြည်းကြီးထွားလာတယ်လက်တွေဆိုရင်လဲနွားလက်ခြေထောက်တွေဆိုရင်လဲနွားခြေထောက်တွေဖြစ်သွားပြီးတော့လူစင်စင်းကနေနွားကြီးတကောင်ဖြစ်သွားတာပေါ့ကျုပ်ဖြင့်လည်းအံ့ဩလို့ငိတ်ကြည့်နေမိတယ်။တာရင်ကလည်းကျုပ်အနားကိုရောက်လာပြီးတော့ဒါကလည်းသူ့စီးနဲ့သူသွားတာပါပဲကွာ။ဘလာကြီးကလည်းပြေးလာတာပေါ့။ဘလို့ပြေးလာတာလဲကိုပြောင်ရှင်းရ။အေးငါအထင်တော့သူ့မှာပညာတွေမရှိတော့တဲ့အခါမှာသူ့တွင်းထားတဲ့နယိုင်းမော်ကလည်းစီးဖောက်ပြီးတော့လည်းလူစင်စက်ကနေနွားဖြစ်သွားတယ်ထင်မှရက်ကွာ။ကျုပ်ကလည်းအံ့ဩနေမိတာပေါ့။ကိုသွန်ကလည်းမြေပေါ်မှာကြာနေတဲ့ဓာတ်ကိုကောက်ကျုပ်တို့စီကိုဒီရုတ်တိုက်ဆွဲပြီးတော့လာတာ။နွားကြီးခမရကျုပ်ဖေကိုတတ်ခဲ့ခမရကိုကြုတ်ခုတတ်မယ်ခမရကိုပေါ်ပြီးတော့ခမရရဲ့အသားကိုကြုတ်ချက်စားပြင်မယ်ဗျကြုတ်ကလည်းကိုသုံးကိုဆွဲရတာပေါ့အာထားလိုက်ပါကိုသုံးရကိုသုံးသူ့အကုသူကနီကိုရဲ့အကုသူမဖြစ်ပါစေနဲ့ဗျကြုတ်ကလည်းကိုသုံးကိုတောင်းရင်နဲ့လက်ထဲကတောင်းမင်းနဲ့နွားကြီးကိုရိုက်လိုက်တော့နွားကြီးကလည်းအော်ဟစ်ပြီးတော့ရွာလေလမ်းတိုင်းပြေးထွက်သွားတာပေါ့ဖုံတထောင်းထောင်းနဲ့ပြေးနေတဲ့နွားကြီးကိုကြည့်ပြီးကြုတ်နဲ့တာတယ်နဲ့ကလည်းတပြင်းပြိုင်တူချလိုက်မိတယ်နောက်ဆုံးတော့ချမ်းဝါနာမှအမေပဲကြံတော့တာလေကြုတ်ကလည်းအမေစီကိုသွားလိုက်အမေကျုပ်ကိုမမတ်မိတော့ဘူးလားဗျအမေကလည်းပြူးကြောင်နေတဲ့မျက်လုံးနဲ့ကျုပ်ကိုကြည့်တာပေါ့တာအတန်လုံးလုံးကြီးနဲ့တခွန်းနဲ့ပဲပြောတယ်ဗျအမေမျက်ဝန်းနေရနေမျက်ရည်တွေကျတယ်ဗျကျုပ်ကလည်းအမေရဲ့လက်ကိုကင်ပြီးတော့အမေလွတ်လပ်သွားပါပြီအမေရဲ့အမေသွားခြင်းနဲ့နေရာကိုသွားပါတော့အမေရဲ့တောက်ကိုစိတ်မပူပါနဲ့တော့အမေရဲ့လက်ကိုလည်းကျုပ်ကတစ်ချက်နမ်းလိုက်တဲ့အချိန်မှာပဲအမေရဲ့လက်ကလည်းလေလျှော့တယ်ဘူပေါင်းကြီးလိုပဲတရှူရှူဖြစ်လာတာပေါ့ပြီးတော့နဲ့အမေကလည်းအယုတ်ကျိုးပြက်လဲကျသွားခဲ့တယ်ပူပေါင်းနေတဲ့အမေရဲ့လက်တရလည်းအကုန်လုံးယော့ပါလာပြီးတော့နောက်ဆုံးတော့အယိုးတွေနဲ့အရေကုန်ကြီးပဲကြံတော့တာကျုပ်ကလည်းအမေရှိမှထိုင်ပြီးတော့ငုံနေတာပေါ့ဗျာတာတင်နဲ့ဗလာကြီးကလည်းဆောင်းတထဲယူပြီးတော့အမေရဲ့အရေကုန်နဲ့အယိုးစုတွေကိုကောက်ထည့်ပေးကြတယ်ကျုပ်ကလည်းအဲ့ဒီဆောင်းလုပ်ကြီးကိုပိုက်ပြီးတော့ညလုံးပုံနီးပါငုံနေမိတာပေါ့တညလုံးငုံနေရင်းနဲ့နေထွက်လာတော့မှကျုပ်ကလည်းအငိုရက်တော့တယ်တာတင်ကလည်းကျုပ်နားကိုကတ်လာပြီးတော့ကဲမြောက်ကောင်းရင်မင်းအမေကိုငါတို့တွေကောင်းကောင်းမွန်မွန်မြှုပ်ပေးလိုက်ကြအောင်ကွာကျုပ်ကလည်းခေါင်းညှိလိုက်တာပေါ့ကိုသွန်ကတော့အိမ်နိုင်လေးကိုမိပြီးတော့ငိုနေတာကျုပ်တို့ကလည်းကိုသွန်ကိုနှုတ်ဆက်ပြီးတော့ရွာလန်းတိုင်းထွက်ခဲ့တယ်ကျုပ်ကတော့ဆောင်းထုတ်ကြီးကိုထမ်းလို့ပေါ့ရွာလေလန်းတိုင်းလျှောက်လိုက်နေတဲ့ကျုပ်တို့အိမ်ရှိကိုရောက်တော့ခြံထဲမှာလည်းစူးစူးညံ့ညံ့အတန်နေကြားတယ်အဲ့ဒါကတော့ဥဖိုးစီရဲ့မရင်ငယ်တွေရဲ့အတန်ပေါ့ဗျာဟုတ်တော့အိမ်ထဲကိုဘေးရနွားကြီးရောက်နေရလဲမသိပါဘူးအိုးအဲ့မှာရေနွားများအိမ်ဦးကန်းတက်ပြီးတော့ခွေနေရတယ်လို့ရာရာဆဆဟဲ့နော်ဟဲ့နော်သွားစင်းသွားစင်းမရင်ငယ်နှစ်ယောက်ကလည်းနွားကိုမောင်းထုတ်ပေးမယ်ဥဖိုးစီတစ်ဖြစ်လဲနွားကြီးကတော့အိမ်ထဲမှာပဲပေကက်ပြီးတော့နေတာဗျ
当年被闹到欧黑尼家了不？哎呀，个多伊，好哩嘛，暖的讲，一年要你路，不都暖嘞，老高家吧，红多。哦，不都暖哩，把哩，老么哩，把哩，妈妈呀，这老皮疙瘩暖乎，大大的把哩，来吃阿皮了，包啥来着嘛，搞嘛的哩。有不是也得别的厝嘞，暖有一年的水头家了不？暖伊嘞，快礼拜四龙干皮着嘞，皮疙瘩。路买的嘞，暖乎嘞，茶里嘞，苦豆里嘞，也皮着，暖伊嘞，对零零嘞。路买的水口油，包多少不？叫做那撇多少嘞？暖衣也棉绒的嘛，棉衣的西江的呀，对来的。叫做嘞，特别差比着恩西样的脱开了不？都单讲啊，配也棉绒皮那嘛，棉衣都比着嘞，没有尿皮来的。没耶，啊配皮嘛，你比着，一丝丝的，啊哪有啊着没呀？棉绒底下棉呢，被比着脚高嘞，啊没棉绒不嘛，我呢没了不？闹着嘞，不拉一年大人家嘞，就也了嘛，我第二的拍死拉碎的。尿光呀，谁个小来把着夸？俺罗马老师也到位呢，细节也没拉过。俺那边就都东要过来，幺二样的拆开了包边，就搞到幺五么块钱的物件。他们买来老师也的细节也没拉，但比呢卢牛一段路追不着嘞。啊，皮呢没呢，就都也幺五嘞，就搞来就看揭开了包边。就让我前两样的，古电视边个的在哪里了？啥意思呀？阿个做一大茶的，皮一边乌昂新的，那眼一端进，说的在哪里被皮包的看没？老人老人来不露身份照被告呢咱俩有讨论电视背面说了上面有看啥哪些阿比家帮我看呀哪些阿比家的不理得面阿龙来出为基督电视吧来看呀。